မင်္ဂလာပါအောင်ထွန်းတဲ့ trader နေပြီးတော့မှကြိုဆိုပါရစေဒီနေ့ဗီဒီယိုလေးမှာတော့နေပြည်တော်ကိုအတွက် CNC Survey and Training Day 1မှာဆောင်ရွက်ပေးခဲ့ရလေးပြောပြပေးသွားမှာဖြစ်ပါတယ်ဒီ CNC ဇာတ်လေးမှာတော့ DSC 931 control system နဲ့လာမယ်သူကတော့ Wipika တစ်စိတ်ပေါ့နော်ခုလို hand wheel လေးလည်းပါပါမယ်ဒီပြီးတော့ကျွန်တော်တို့ကဒီအရင်ဆုံးပေါ့နော်ဘာတွေလုပ်မလဲဆိုရင် HYZ ရဲ့သူ့ရဲ့ motor တွေပြေးလန်းတွေ boss screw တွေအဲ့ဒါတွေကိုတန်ရှင်းရေးလုပ်ပေးပါမယ်အဲ့လိုတန်ရှင်းရေးလုပ်နေတဲ့အချိန်တွင်းမှာဒီ software ဘိုင်းမှာလည်း 2D 3D model တွေကိုကျွန်တော်တို့တူပတ်ပေးမယ်သူ့ရဲ့စူးသွားတွေ parameter တွေထည့်မယ်အဲ့ဒါတွေ program ထုတ်တာတွေအကုန်လုံးသေးစိတ်ပြပြပေးသွားမှာပေါ့နော်အဲ့လိုပြပြပြီးတဲ့အခါမှာကြာရင်ကျွန်တော်တို့ဒီပထမအဆုံး testing စပြီးတော့မှ run ပါမယ် 3D testing တခုစတင်ပြီးတော့မှမောင်းနေပါမယ်ခင်ဗျာဒါမှဒီစက်မှာ error ရှိမရှိ HYZ motor တွေအလုပ်လုပ်တဲ့အခါမှာ motor ညက်တာတွေဘောကွဲတာရှိမရှိစစ်ဆေးလို့ရမှာပါပြီးတာနဲ့ဒီသူ့ရဲ့စက်ပေါ့နော်ဒီ control system မှာပါတဲ့အချက်လက်သေးစိတ်ကိုတစ်ချက်သေချာလေးအကုန်စစ်ဆေးပြီးတော့မှဈေးဝယ်အဆင်ပြေစေရန်ဒီ remote အသုံးပြုပုံတွေရစတခုချင်းစီအသေးစိတ်ပြောပြပြီးတော့မှဒါရှင်းလင်းပြသပေးသွားတာပေါ့နော်ဒီ remote handle လေးမှာလဲဒါ HYZ သူ့ရဲ့ movement ရွေရှားတာတွေ HY 0Z0 ပေးတာတွေအစုံနေပါပါတယ်ပြီးတော့ကြတော့ကျွန်တော်ဒီနီးပြတ်သွားတဲ့အခါမျိုးမှာဒါမှမဟုတ်စက်ကိုရက်ထားခြင်းတဲ့အခါမျိုးမှာဒီစက်ကိုရောက်တဲ့နေရာကနေဒါမှမဟုတ် line number မှတ်ထားပြီးတော့မှပြန်ပြီးတော့မှမောင်းနေလို့ရအောင်နေပါပြသပေးခဲ့ပါတယ်ပြီးတော့ကြတော့နောက်ထပ်ဒါဒီစက်ရဲ့ user manual ဘုတ်ပေါ့နော် user manual ဘုတ်ကိုကျွန်တော်တို့ PDF file ကနေပြီးတော့မှဒီစာအုပ်လေးထုတ်ပေးခဲ့ပါတယ်သူ့ရဲ့စက်ရဲ့တစ်ခုချင်းစီအသေးစိတ်ပေါ့နော်အစအလယ်ဆုံးကုမ္ပဏီကနေပြီးတော့မှထုတ်လုပ်ပေးထားတဲ့ user manual guideline ပုံလေးကိုပြပေးခဲ့ပါတယ်ပြီးတော့ဒါအသေးစိတ်ပေါ့ဒီ user manual တွေကအတိုင်းတစ်ခုချင်းစီတစ်ဆင့်ချင်းဘယ်လိုဆောင်ရွက်ရမလဲဘယ်လိုမျိုးဒီ HYZ home ပို့တာတွေ limit စံသာညှိတာတွေဒီသူ့ရဲ့ fee rate တွေအကုန်လုံးအသေးစိတ်ပြပေးခဲ့ပါတယ်ပြီးတော့ကြတော့ဒီ Z စံသာလေးမှာ error လေးဖြစ်နေတဲ့အတွက်ကြောင့်မလို့ Z စံသာလေးမှာ wire ကြိုးလေးစစ်ဆေးပြီးတော့မှပြုပြင်ပေးခဲ့ပါတယ်ခင်ဗျာနေပြီးတော့အမျိုးတွေနေပြီးတော့ CNC ဝါသနာရှင်ဆရာသမားတွေလည်းကျွန်တော်တို့နေပြီးတော့ရောက်ရှိနေတော့မှဆက်လာကြည့်ပေးပါဆိုရင်ကျွန်တော်လာကြည့်ပေးပါမယ်ခင်ဗျာနေပြီးတော့မှကျွန်တော်တို့နောက်ထပ်2ရက်3ရက်ထပ်ပြီးတော့မှရှိမှဖြစ်တဲ့အတွက်ကြောင့်မလို့ CNC ဇက်ပြုပြင်ခြင်းတာ training လိုခြင်းတာပြီးတော့မှဒီစက်ကိုအစားဆုံး overall စာပေပြုပြင်ခြင်းတာမျိုးစသဖြင့်လည်းအကုန်ဆောင်ရွက်ပေးပါတယ်ခင်ဗျာ